မြန်မာနိုင်ငံတွင်လူဦးရေသက်တမ်းလျှင်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ2282ရေဆိုတဲ့တဲ့တွင်ကိုဗစ်-19အတည်ပြုလူနာ1182ဦးထပ်တိုးခဲ့တဲ့တဲ့တွင်ကိုရီးယားသမ္မတနိုင်ငံမှာမြန်မာအလုပ်သမားများနဲ့သမောသားများအားပြန်လည်ခေါ်ဆောင်ခဲ့တဲ့တဲ့တွင် ပြည်သက်သမ္မတအီမန်နျူရယ်မာခရွန်ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရတဲ့တဲ့တွင်ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးပေါ်ထွက်လာပြီမဲ့အမေရိကန်ပြည်ထောင်စုမှာအလုပ်လက်မဲ့ခန်းစားခွင့်ရှောက်ထားသူ8သိန်းကျော်အထိမြင့်တက်လာခဲ့တဲ့တဲ့တွင် မင်္ဂလာပါခင်ဗျာဝိုင်းသတင်းစီစဉ်ကနေကြိုဆိုပါရစေဒီနေ့အတွက်ပြည်တွင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံမှာလူဦးရေသက်တမ်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ2282ရေလို့လည်းသိရပါတယ်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးက ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ကိုဗစ်-19ကူးစက်ရေးဌာနရဲ့စီမံခန့်ခွဲအုပ်ချုပ်မှုတာဝန်ခံဆရာဝန်ကြီးတွေရဲ့တွေ့ဆုံပွဲမှာအခုလိုပြောကြားခဲ့တာလည်းဖြစ်ပါတယ် ပြီးခဲ့တဲ့ဒီဇင်ဘာလဆန်းရည်နေ့ကကမ္ဘာကျန်းမာရေးအဖွဲ့ရဲ့ထုတ်ပြန်ချက်တွေအရမြန်မာနိုင်ငံကလူဦးရေသက်တမ်းမှာကိုဗစ်-19ဖြစ်ပွားသူ1920မှာ140တရောက်ရှိပြီးတော့ကမ္ဘာနိုင်ငံစုစုပေါင်း230မှာ140နိုင်ငံမြောက်ဖြစ်တယ်လို့လဲဆိုပါတယ်မြန်မာနိုင်ငံမှာကိုဗစ်တက်ခွဲအတည်ပြုလူနာသက်တမ်းကျော်ရှိပြီးတော့ကမ္ဘာနိုင်ငံစုစုပေါင်း230မှာဆိုရင် ဒါပြင်မြန်မာနိုငံရဲ့လူဦးရေသက်တမ်းမှာကိုဗစ်ကြောင့်သေဆုံးသူဟာ41ဦးရှိတဲ့အတွက် ကမ္ဘာနိုင်ငံစုစုပေါင်း230မှာ196နိုင်ငံမြောက်ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကိုဗစ-19အတည်ပြုလူနာ1282ဦးထပ်တိုးတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဒီဇင်ဘာလ16ရက်နေ့ည8နာရီသတင်းထုတ်ပြန်ချက်အရသိရပါတယ် ကိုဗစ်အတည်ပြုလူနာအယောက်1282ဦးထပ်တိုးတာကြောင့်မြန်မာနိုင်ငံမှာကိုဗစ်ကူးစက်ခံရသူပေါင်း3,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318ဦးရှိနေပြီလဲဖြစ်ပါတယ်။တခွဲနမူနာပေါင်း2,318
ကိုးတောင်းတထောင်500တုံးဆက်ခုနှစ်ယောက်တိရှိကချားယောဂါခံလဲရှိပြီးကိုနာဗိုင်းစ်ပိုး96ခန့်ရောက်ပြီးမှသေဆုံးသူဦးရေကလည်း2300ယောက်ခန့်ဆက်ခုနှစ်ယောက်ဦးရှိတယ်လို့လည်းသိရပါတယ်တခွဲအတီးပြူလူနာနဲ့အနီးကထိတွေ့သူတွေအသွာလာကန့်သက်ထားသူတွေနဲ့စောက်ကြည့်လူနာရဲ့တခွဲနမူနာတွေကိုစစ်ဆေးလျက်ရှိရမှာတော့ဒီဇင်ဘာလ19ရက်နေ့ကပို့တွေ့ရှိမှုရာဂိုင်းတော့က 50%ရောက်တိကျစွာလိုက်နာဖို့လိုအပ်တယ်လို့လည်းသိရပါတယ်ခင်ဗျာ Korea Tamara Nangama, Covid Kala Dre, Kake, Chung Duniare, Myanmar Lutamarine, Myanmar Temo Dari Gu, Pian Lai Kho Song Ke De Lu, Nangajai Wunji Tanaga, Tadin Thauk Pian Lai Par De. Nangaraga Khi De Rin Lei Ni Pian Dan Mu Ya Yi Ya Sain Tha De Kala Dre, Ibu Ya Sane Ne, Korea Nangama, Alou Lou Kan Kwe, Tadan Kong So Ni De, Myanmar Lutamar 94 Gu, Su Myo Ga Myanmar Tan Yong Ye Season Ne, Pian Lai Kho Song Ke Da Le Phit Par De. Dabin, Korea Nangama, Sa Chau Tadan Kong So Bi, Kake Chung Duniare, De. Myanmar Temoda 139 ယောက်ကိုလည်း Myanmar PP 104 ကြောင်းလိုင်း MAI နဲ့ပြန်လည်ခေါ်ဆောင်ခဲ့ပါသေးတယ်။ Korea နိုင်ငံကနေပြန်လည်ခေါ်ဆောင်လာတဲ့ Myanmar နိုင်ငံသားတွေ Yangon PP 104 စိတ်ကိုရောက်ရှိချိန်မှာလူဝင်မှုကြီးကြပ်ရေး၊ကျန်းမာရေးစစ်ဆေးရေး
ဒီတန့်စီစဉ်ပေးတဲ့နေရာတမတ်ဟိုတယ်ဒီမှာအတွာလာကန်တမှုခုနှစ်ရက်နေနေအိမ်မှာအတွာလာကန်တမှုခုနှစ်ရက်နေထိုင်စေဖို့အတွက်တက်ဆိုင်ရာတာဝန်ရှိသူတွေကစီစဉ်ပေးခဲ့ကြတယ်လို့လည်းသိရပါဗါတယ်ကိုဗစ် Pindet tamara Emmanuel Macron corona virus kusa kanyabi jamai dua sese kuda dari loni babi pindet tamara ha uyoba kongsa otom yamyane tuisong kebiye nabai virus kusa kanyara ba lolo se pindet tamara ne tuite kere turi pide sebain wenji chone wenji apuri uyoba tamakaya ukrari ba titan kanda nitaine sese sauji dari loni bare tamara Macron ha virus kusa kanyare kana u lakanari kansayane masai matua sese laide kama virus chini dago tuyara ba ဒါကြောင့်နေအိမ်မှာတပတ်တီးခြားကန့်သတ်နေထိုင်မယ်လို့သမ္မတရုံးကကြေညာချက်ထုတ်ပြန်ပါတယ်အသက်58နှစ်အရွယ်ရှိပြီဖြစ်တဲ့သမ္မတမာခရွန်ဟာရုံးလုပ်ငန်းတွေကိုဆက်လုပ်နေမှာဖြစ်ပြီးတော့လုပ်ငန်းလုံဆောင်လာတွေကိုပြက်လက်မှာမဟုတ်ဘူးလို့လည်းကြေညာချက်မှာဖော်ပြပါတယ်သမ္မတရဲ့ဇနီးဖြစ်သူအသက် 69ခုနှစ်နှစ်အရွယ်ဘရစ်ဂျစ်လေဗိုင်းရပ်စ်အနေထားကိုစစ်တပ်ကမှာပိုးကင်းစင်တာကိုဖော်ပြနေပြီမဲ့တီးခြားကန့်သတ်နေထိုင်လိုက်ပြီးတော့ရောဂါလက္ခဏာခံစားရတာတွေမရှိဘူးလို့လည်းသိရပါတယ် အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဗြိတိန်ဝင်ကြီးချုပ်ဘောရစ်ဂျွန်ဆင်လို့ပဲဗိုင်းရပ်စ်ကူးစက်ခံရသူကမ္ဘာခေါင်းဆောင်ဆင်မှာသမ္မတမာခရွန်လည်းပါဝင်လာခဲ့တာပါကမ္ဘာခေါင်းဆောင်တွေကတော့သမ္မတမာခရွန်အမှန်ဆုံးပြန်လဲပြီးတော့ကျန်းမာလာစေဖို့စုတောင်းမြတ်တာပို့သခဲ့ကြပါတယ်ပြင်သစ်ဟာကျန်းမာရေးကိစ္စတွေကိုအထူးကြက်မှတ်တဲ့နိုင်ငံဖြစ်ပြီးတော့ထိတ်တန်းခေါင်းဆောင်တွ
American Piran Suma, Virus Kakwe City, Sato Penibi, Sobime, Sibai Longani, Tikai Nise Pillo, Lomashirobe, Lolame, Kansakwe, Shoutaduri, Ninta Lakevare, Bigger Baga, Lolame, Kansakwe, Shoutadu, Shetan, Shetong, Arauti, Ninta Lakerelo, Lodama, Wenji, Tanaya, Bessin, Saint Tobian Chaya, Tiavare, Satemala, now by Lolame, Uye, PMB, Ninta Lakene, Bigger Baga, Shetan, Chowdong Jogani, Aku, Shetan, Kudong Nibati, Ninta Lakerelo, Lodama, Wenji, Tanaga, Piovare, Paraska Beji Jow, Sibai Longani, Tikai Kerarigo, Longanshi Niga, Nelan Tubo, Josa Yongani as a Pipido, Longani Pulemato, Tainta Yare Lule Subare Longan Yasua, Kodi, Piamasa, Nidebe, where you don't swear a pot de regale, Indri Mabe, Nitanya Long Pitaja, when we don't swear a Bima, Negui Nidumbelu, Sayeniga, Pobiani Bare, Paraska Bejiga, Longan Yasugo, Yasin Tuasi Gabido, Gabima Tanga, Maslarunga, Lolame, nothing Jobe, Shigerava. Logama Miasua, so not Loshini Mesure, Amanka Chetigo, Pio Dwakwebi, Pedro Lok Piamle, Sura Gule, Makan Man, I know Bulo, Changin Turiga, Pio Bare. Median Pino Suma, Lolame, Joe Kansua Kanyatu, Nathan Shetangani, Nathan Quetti, Piane Shocha Kabime, Didbamaro, Lolame, Natonjo, Tula Kebare. Bigger Mila Rongaro, Lolame, Kansaku, Yayudu, Naset, Tongan Tile, Shikebare. Lodigani, Lucio Rariga, Mimani Biro, Sibai, Lanjaway, Udi Jetty, Piombian Pinirelo. Pinashinigale, we penny javare. Pinari, Murima, Nakonzi, Mapimani, Dakaine Gesa, Sinema, Kakwaka, Tabido, Ajinta, Luciobi, Yang Chayare Gesa, Sinema, Sadabu, Yang Chabu, Damiet, Gantatare Gesa, Alcaza, Kamarima, Baitaya Bido, Loche, Shochare Gesari, Satapie, Sibai, PMB, Damalane, Darcy, Pinello, Pinashiniga, Popiavare. Lolame Chekayadu, American Igado, Suyaga, Nabadje, Tauban and Wine, Jetty Miko Nebido, D. Seasonale, Christmas, Nasang Ayana by Piso Nomava. American Cogret, Lodogani, Kuni Tauban at Seasonigo, Tadan Tobido, Tobi Kale, Lolame, Gudan Jodwe, Jokanza with Sabi Shinioma Pedelule, Tia Varekna. D.
ဒီနေ့ဝိုင်သတင်းစီစဉ်ကိုစောင့်မျှော်ကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဝိုင်သတင်းစီစဉ်မှာလည်းပြည်တွင်းနဲ့နိုင်ငံတကာကထူးခြားတဲ့သတင်းကြောင်းရာတွေကိုတင်ဆက်ပေးတော့မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်အားလုံးပဲကျေးဇူးအရွှင်လန်းကြပါစေခင်ဗျာ